မင်္ဂလာပါ ရှင် မြစည်းမ TV ရဲ့ နောက်ဆုံးရ သတင်းတွေ ကို တင်ဆက် ပေး ပါရမယ် ဒီနေ့ တင်ဆက် ပေးမယ့် သတင်းတွေ ကတော့ ဖွဲ့စည်းပုံ ပြင်ဆင်ရေးဟာ အားလုံး မျှော်လင့် နေတဲ့ ပြင်ဆင်ရေး မဖြစ်နိုင်ဘူးလို့ ရှမ်းတိုင်းသားများ ဒီမိုကရေစီ ဖွဲ့ချုပ် ပါတီ အတွင်းရေးမှူးက ပြောဆိုလိုက်တဲ့ သတင်း မွန်ပြည်နယ် ပေါင်မြို့နယ် တဲဖြူကုန်း ကြေးရွာ တောင်ပြိုမှု နောက်ဆုံးရ သတင်းတွေ ပါဝင် ပြည်တွင်း သတင်း အားကစား သတင်း နဲ့ နိုင်ငံတကာ သတင်းတွေ ပါဝင်ပါပါ မွန်ပြည်နယ်ပေါင်မြို့နယ် တဲဖြူကုန်းကြေးရွာ တောင်ပြိုမှုမှာ ဩဂုတ်လ 10 ရက်နေ့ ညနေအထိ တေဆုံးသူရုပ်အလောင်း 35 လောင်း ရရှိထားပြီး ဒဏ်ရာရရှိသူ 48 ဦးကို ကယ်ဆယ်ထားနိုင်ပြီ ဖြစ်ပါတယ် တောင်ပြိုမှု နောက်ဆုံးအခြေအနေကို ထွန်းထွန်းဝင်းက သတင်းပေးပို့ထားတာပါ မင်္ဂလာပါ မြစည်းမ TV နဲ့ တာဝန်ထမ်းဆောင်နေတဲ့ ရုပ်သံသတင်းနောက် ထွန်းထွန်းဝင်းမှာ ဖြစ်ပါတယ် ခုမြင်တွေ့နေရတဲ့ နောက်ခံမြင်ကွင်းကတော့ ဩဂုတ်လ 9 ရက်နေ့ နနက် အစောပိုင်းက မွန်ပြည်နယ်ပေါင်မြို့နယ် ရန်ကုန် မော်လမြိုင် ဝေပြည့်ကလန်းမောင်ကြီးမှာရှိတဲ့ ကလမတောင်တိုင်းရဲ့မလက်တောင်ပြိုကျမှုဖြစ်စဉ်ကြောင့်တပ်ပြီးကုန်ကြေးရွာကိုမြေများပြိမိခဲ့တာကြောင့်ခနေဦးဒရင်များအကြီးသေဆုံးသူ၃၄ဦးရှိလာပြီဒဏ်ရာရရှိသူ၄၈ဦးကိုမော်လမြိုင်ဆေးရုံကြီးကိုပို့ဆောင်ကုသလည်းရှိကြောင်းသတင်းရရှိပါတယ်ဒီတွေ့မြစ်တဲ့ကြုံလိုက်တော့ကျိုးဆက်ကြည့်တာကြိုးလိုက်ရတယ်ကျိုးရအောင်ခုနကပြီးပြောတော့ကျိုးခေကတော့ဒါဖြစ်တာ landslide ဒါကတော့ကျွန်တော်တို့ထောက်900
ตัวบีแอนเนี่ยดุริยาบาลเนี่ยคู่ลงมาตองอยู่ตอนนั้นปะไตรเราเจอเราว่าจุดเด่นคําแม้ลงไม่ออกเนาะไกลดีพิเศษเลยเราที่มาก็เลยดีเฉิงก็เยจี้ได้เฉิงเพชรเราเจอเราตัวมามานั้นเกจ่อတော့กาพี่ๆๆเพชรหลุดออกจากเราดิเนี่ยมาชื่อเนี่ยกาละมามาชื่อเนี่ยกากะတော့ตุสุบองงาซี้ๆ 东西个了，搬嘛，就那椰子搬嘛，没呢。地当看，不是包米多，但那时候刚弄片了，那就那领导就讲的，就那么啊，老板那嘛，对嘛。这个人啊，今年嘛，骗人啦，再比我嘛骗人啦，个，也没得，别的那么好，路都让人家摇歪了。 哎，这啥人呀？个野牛的汗呢？野多了，没表皮皮的介绍过，哦，野腿多了。哎，罗，多了，哎，罗，野牛皮，俺那点天皮罗，啥东西啊？油来的，油来皮罗，好嘛，各种白多哦。来的，路的，伢子话嘞，这帮人在那擦皮来了哦。你看，咖啡在里里呢，拉家来看，路奶奶呢，拉来看家了。哎，咖啊，里里啊，各种白多嘞。这个人啊，就那路什么，路家么说，过没有过有啊个，啊，各种泥沙里帮皮罗，就那话罗，咖咖叽叽的嘛。 โอ้เนเน่ดูเนเน่เน่ลาลาโอ้จันว่าปูบีโร่อาเป็นยังไงบ้างอะไรก็พิจิตรได้เลยจันว่าที่เนี่ยอยู่หาจ้าจ้าเส้นลาบีโร่ลาลาไม่รู้เนาะไอ้คู่จ้าโร่อะไรไม่รู้เนี่ยคู่ว่าแกแม่คู่แม่ลูกเนี่ยเปลี่ยนเปลี่ยนบีโร่เป๊ะเป๊ะตัวเลยลาโร่จันว่าจีจีนี่เลยจันว่าไม่เอาอีกไอ้ลูกไม่พิจิตรนะเนาะ ลูนี่เรามาไม่เอาตัวเจ้าไอ้พี่เราเยสีช่องนี่ถ้าเรื่องเชื่อมีตัวนี้เราเปลี่ยนเปลี่ยนอะไรเนี่ยเราดูสิเราดีเจ้าเอ๋อผมมาแล้วเชื่อมัวอยู่อะไรนี่เลยมัวมาเจ๊ดีตัวไอ้ยี่สิบอะไรเนี่ยตัวนี้เจ้ามาอยู่อะไรเนี่ยไอ้เราเจ้าตัวนี้มาอยากที่ได้ดูดูไม่ได้กันอะไรคุณรัตมากาลูกคุณยี่กังสีกาพูดสิทาร์เรย์ยามานั่งงานสัญญาตีดันลุลละตอนนั่งงานก็เชื่อเลยชาวพุยมิชเน่ซีเอ็นคันซากูกังกวดเดลุสันนัทอุปโภคไปบ
ဖွဲ့စည်းထားတဲ့မြန်မာနိုင်ငံဆိုင်ရာတည်တံ့လွတ်လပ်တဲ့နိုင်ငံတကာအချက်အလက်ရှာဖွေရေးမရှင်နဲ့အစိုးရကံစားကိုကန့်ကွက်တယ်လို့အမျိုးသားရေးလှုပ်ရှားသူတွေကပြောဆိုလိုက်ပါတယ်
Ari mission ne asin gan sa kaung kaung bwe go Jangmyo myo myo ro khan ma shi ma shi de Mahabanula panjan ka ya win twe ma August la sayan ni ga pi lut kae da ba Myanmar naingan ye a chauk ja ana go thi kai pauk ka paw ga la me Adi bi ban ya win go chho paw la me Kula tamak ga prain nyin pha dan ni go lwe thong ma pyu ne de Myanmar naingan fan ya a che le sha phwe ye ma shin go ye Pemian tandan kangwe chang di niya ga ni pi lo phaya daw ga chin nya ba de Ari kangwa bwe go myo da yi ta jaw lo sha tu taya win jin law ga pa win ke pi lo u saung de tu 3 yauk ga hwa pyo ka ja ba de a cha la sha bwe mission go kangwa chang ne a phwe win ni go le myama pi go win kwe ma pe bu a myo da yi lo sha tu ri ga taung so ka ja ba de Myanmar nai ngan saung ya ti tan lo lat de nai ngan da ga a cha la sha bwe mission ye a si ngan da go August လ 5 ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။ကုလသမဂ္ဂလူ့ခွင့်ရေးကောင်စီကဖွဲ့စည်းထားတဲ့မြန်မာနိုင်ငံဆိုင်ရာတည်တံ့လွတ်လပ်တဲ့နိုင်ငံတကာအချက်အလက်ရှာဖွေရေးမရှင်ရဲ့အစီအငံစာကိုစတိမာလာမှာကျင်းပမယ်။ကုလသမဂ္ဂလုံခြုံရေးကောင်စီမှာတင်သွင်းသွားမယ်လို့လည်းသိရပါတယ်။ကျွန်တော်သတင်းနောက်ဆိုးသူအောင်ပါ။လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနလျှက်စစ်တအားဖြန့်ဖြူးရေးလုပ်ငန်းကမီတာဝယ်ယူတက်စင်ရမှာမမမကန်ပြုလုပ်မှုတွေရှိခဲ့တယ်လို့TND Smart Technology Company ရဲ့ Managing Director ကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောဆိုခဲ့ပါတယ်။ကျမဖူးရီနွယ်ကသတင်းပေးပို့ထားတာပါ။လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနလျှက်စစ်တပ်အားဖြန့်ဖြူးရေးလုပ်ငန်းကမီတာဝယ်ယူတက်စင်ရမှာမမမကန်ပြုလုပ်မှုတွေရှိခဲ့တယ်လို့ TND Smart Technology Company ရဲ့ Managing Director လျှက်စစ် Engineer ဦးမြင့်စောကဩဂုတ်လ9ရက်နေ့ကသတင်းစာရှင်းလင်းမှုတစ်ရပ်ပြုလုပ်ပြီးပြောခဲ့ပါတယ်။ဝင်ကြီးဌာနနဲ့2018ကနေစလုပ်တဲ့ခါမှာဘာတော့တွေ့ရလဲဆိုတော့ဟိုဘယ်လိုကောင်းလဲတက်တယ်ပြောအောင်တော့မယုံသားမှုတွေတွေ့ရတာပေါ့ဗျာဝေးသားမှုတွေတွေ့ရတယ်ဝင်လုတ်ကြည့်တော့မှဒီဟာတွေကတွေ့ရဒီတန်တာထဲမှာပါရေးထားလဲ IP Ingress Protection IP 54လို့ရေးထားတယ် 54 ဆိုတာ54 5ဆိုတာဒီထဲကိုပုံပုံရမှုတဲ့ဝင်လို့ရှိရင်လည်းမီတာမပြည့်စည်ရဘူး54 5ကတော့မြင်ကြမှာမရှိဘူး4ရပြဿနာရှိတယ်လေးဆိုတာဘာကိုပြောတာလဲဒီမီတာကြီးကိုတဲ့အောက်ကပါဝါတွေတွင်းထားပြီးတော့360ဒီဂရီတဲ့ရေပန်းနဲ့7မိနစ်ပါတဲ့ဘယ်လို့မှမဖြစ်နိုင်ဒီမှာဝါကျူးဝင်လာလို့ရှိရင်အောက်ကရေပန်းကိုလုံးရှက်ဖြစ်ကုန်မှာပေါ့2019-2018တွင်ဝီကြီးဌာနဘက်ကအိန္ဒိယနိုင်ငံမီတာကိုတင်တာပါသတ်မှတ်ချက်နဲ့မကိုက်ညီပဲဝယ်ယူထားခြင်း2018-2019ကနောက်တစ်ကြိမ်ထပ်မံဝယ်ယူရမှာတင်တာစည်းကမ်းချက်တွေကိုလက်တလုံးကြားထပ်မံဖြည့်ဆွက်ခြင်းတင်နာအောင်တဲ့ကုမ္ပဏီတစ်ခုရဲ့အသုံးအနှုန်းကိုကြိုတင်ထည့်သွင်းထားခြင်းတက်စင်နဲ့မီတာဖက်စနစ်မှာပြည်ပကဥစွာဖက်ရှုနေကြောင်းတင်ပြချက်ကိုဝင်ကြီးဌာနဘက်မှလစ်လျူရှုခြင်းဤပညာသတ်မှတ်ချက်များကိုစစ်ဆေးမှုမပြုဘဲလက်ခံခြင်းစတဲ့မမှန်မကန်မှုတွေရှိနေကြောင်းပြည်သူ့လွှတ်တော်တိုင်ကြားစာနဲ့အတနာခံစားဆိုင်ရာကော်မတီကိုတိုင်ကြားစာပေးပို့ခဲ့တယ်လို့လည်းသိရပါတယ်။လျှက်စစ်ဝင်ကြီးဌာနဘက်ကအဲ့ဒီတိုင်ကြားထားမှုအပေါ်ဈေးအနည်းဆုံးကုမ္ပဏီကနေတင်နာလှုပ်ထုံးလုပ်နည်းအရာဝယ်ယူခဲ့ကြောင်းအမည်သောအနေနဲ့တိုင်ကြားရခြင်းမှာသူ့ရဲ့အကျိုးအမြတ်အတွက်ဖြစ်ကြောင်းစသဖြင့်ပြန်ကြားစာပေးပို့ခဲ့တယ်လို့လည်းသိရပါဗျ။အာဂရီကော်မရှင်ကအမည်သောရဲ့တိုင်ကြားမှုအတွက်ပြီးခဲ့တဲ့ဝါဆိုလပြည့်နေ့နဲ့နောက်တနေ့ကသူ့ကိုနှစ်ရက်ကြာမေးမြန်းမှုတွေပြုလုပ်ခဲ့ပြီးတိုင်ကြားမှုမှန်ကန်ခြင်းရှိမရှိဆက်လက်စုံစမ်းစစ်ဆေးပြီးအစီရင်ခံစာတင်ပြတော့မှာဖြစ်တယ်လို့ဆိုပါတယ်။အဲဒီလိုရှင်နေမျိုးမှာကျွန်တော်ကလည်းမှန်ကန်တိုင်းနဲ့ဒါကအထောက်အထားခံရတော့ကျွန်တော်ကဘုံရိုက်ကြည့်ရတဲ့ရှာပြီးရမှဒီဟောင်းရရတာပေါ့နော်။အဲမဟုတ်တဲ့နဲ့ကျွန်တော်ကတခြားတယောက်ကိုကြားပြီးတော့မှဟိုကြားပြီးတော့မှဒီတက်တဲ့ထောက်တာမခံလို့ဆိုတော့ကျွန်တော်ကပြားဆုပ်ပြီးတယ်နေရ။အားလုံးလည်းဒီမှာအများကြီးနေမှာပါမယ်လေ။အဲ့ဒီကိစ္စအတွက်မှတ်ချက်ပြုဝေနိုင်မို့လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနဒုတိယအမြင့်တဲ့အတွင်ဝင်ဦးစိုးမြင့်ကိုမျိုးစိမကဆက်သွယ်မေးမြန်းခဲ့ပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူး။ပြီးခဲ့တဲ့ဇူလိုင်လ4ရက်နေ့ကလည်းနေပြည်တော်ကလျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနကိုအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကဝင်ရောက်စစ်ဆေးခဲ့ပြီးပြည်ထောင်စုဝင်ကြီးဦးဝေခိုင်နဲ့ဇနီးဖြစ်သူဒေါ်လတ်လမှုဒုတိယဝင်ကြီးဦးထွန်းနိုင်နဲ့ဇနီးတော်တင်းတင်းမော်ရရဲ့ငွေစည်းရင်းအချက်လက်တွေကိုစီစစ်ပေးဖို့မြန်မာနိုင်ငံတော်ဘူအပန်ကိုအကြောင်းကြားခဲ့ပြီးဘယ်မှုအတွက်စုံစမ်းစစ်ဆေးနေရတယ်လဲဆိုတာကိုတော့ကော်မရှင်ဘက်ကဖြေကြားခဲ့တာမရှိသေးပါဘူး။လက်ရှိဖွဲ့စည်းပုံအခြေခံပြင်ဆင်ရေးကော်မတီလှုပ်ဆောင်နေတဲ့ဖွဲ့စည်းပုံပြင်ဆင်ရေးဟာအားလုံးမျှော်လင့်နေတဲ့ပြင်ဆင်ရေးမဖြစ်နိုင်ဘူးလို့ရှမ်းတိုင်းဒေသကြီးဒီမိုကရေစီအဖွဲ့ချုပ်ပါတီအတွင်းရေးမှူးဆိုင်ညွန့်လွင်ကပြောပါရယ်ခရိုင်နူရာကသတင်းပေးပို့ထားတာပါ။လက်ရှိဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကော်မတီလှုပ်ဆောင်နေတဲ့ဖွဲ့စည်းပုံပြင်ဆင်ရေးဟာ2008အခြေခံဥပဒေကိုရာပြန်လည်အခြေခံပြီးပြင်ဆင်မှုပြုလုပ်တာဖြစ်တဲ့အတွက်အားလုံးမျှော်လင့်နေတဲ့ပြင်ဆင်ရေးမဖြစ်နိုင်ဘူးလို့ရ
Chandayindamya Democracy Phwe Chok Party Twin Yin Mu Sai Nyun Lin ga Pyo Ba Dar. Phwe Si Bon Chekan U De Pyin Sin Yin Ma Chandayindamya Democracy Phwe Chok Party ga Pyin Sin Chat A Mya Song Tin Tin Khe Da Le Phit Ba Dar. So aku Swin Nwe Ni De Ha Dia Lo 2008 Chekan U De Pou Ma De Phwe Swin Nwe Da Le. Ha? So Chekan U De De Khu Su Da No Nangai Swin Nwe Phwe Nai Ka Ni Pya Nangai De Bo Tu Yi Che De Ga Ni Pi Lo Ma.Natasha Possibon Chicka Ubi, Pissing Ye Comedy, Pussy Song Ye Chema. Damodor Baga Luto, Jemma, Pin Tanganga Muri, she care about Pipare. Natasha Chicka Ubi, Pissing Ye, Lisa Naukomdi, yet seeing Kansa Pidu Lutu Tokam Puegole. Zulala Sakuna Yaniga, Taina Pinet Tom Yama, Diana Depilo Ketaba de Ye. Comedia, Dundunta, seeing Kansama, a Kansanga Kalonja. Pinsing Pepe, Pinswa, Jump Duchessubao.Don't talk to me at Chosanga Chebashibi. Ocola go ya nigga. Be down Sulu Doma. Sakalong name make her debut care of Pipare. Alzada de Mamaro, Edin Hazaha, Ria Madriga, two year but a mouse on Yadima. Can we join a maconic jazzy go with some apidello? Glad thing at Taljaniga Topian Ginagare. Ari John a maconico, Citiago Bane Buga, Namejigas Adamana Upide, Siron Edone Rauru with Singa Jaraba.Tabima Yadi Jo Puezinima, Namangaze Wissingere, Hazaga Kujema, John and Maconico Yayu Doro Malepipare, Bigere Yadiga, Jupin Des Athensi, Ronaldo Jangshu Dwarinau, Mariano got John and Maconico Wissingeraba, Tabima Dyson Mu Marianoha, Nameji Namacune Jasigo, Hazasi Lebian Wiminau, John and Manasa Lego, Bianle Wissing Doro Malepipare, Athanasa Shine Yue Hazaha, Akunu Yadima, Chesigani, Real Madrisi, Bianshu Ji.Rural Tantiane beat that young shoe get it to Pipare. Nuyadi Bian Shuima, a thing o yaw lagejare. Kazadamari, John the Mago Topian Gay Amaro, Mili Daoga, John the Matong, Mandy, John the Manasatong, Luga Jobit, John the Massachine, Rodi Rigo, John the Manasakon, Satapin, Didi Wissing, Kazaja Male Pipare. A Bian Shui Ziguama, a thing young melo drin trakere. Gwinlelu James Rodi Guasha, John the Massachago Wissing Doma Pipi.See Danga, a thing I need to quabble Lulani de Bailey, John and Magaro, a young lame she blew Tiabare. Nanga the Gatherini Bamaro, Dio ye go by the Zeta de da Ocho Quinia. Hong Kong de dae, Nanga ye jet de Sinirago. Nanga the Gakitoa ederi three tammy on UAB. Hong Kong Lizema, Sana Piaduriha. Don't yet da time the bagel, Taujaniga satin sinuegare. So to an Ocho yene, Nanga ye night has seen in Pujin Mugani. Hong Kong go get a masure.Signboard the kind sound tajare, that you are Lucia Duriha. Taujani Nile Bama, Hong Kong BB Sanya Lizzi, Sayoya Kamama, Suyong the Pay Mauke Jaraba. Big head in a bad dream, Hong Kong Sana Piadurigo, Yayo Dangwine. Shega Luzu Que Pukin Arigo, you know me. The cho time the Pay Mauks in Reduriha, Hong Kong Yak Kay Saton Kay Saloma. Yayo Dangwigo, don't sound like Mare Sure signboard the kind sound tabare. Internet don't sweat to Rija, see you on Lozo Mune.Lazy key terrigo, do the tonga, see Joe Jim Pi. A coolo lazy ma suyon sanapiamugo sinuaba. A cool lazyga sanapiaweha, Hong Kong soya ye. Dear can lepian pay at the ubri jam pia tambo looks on gay, so la now by ma. Do the amyo lazy the baby pipare. Hong Kong anabaniha, do see dear can lepian pay the ubri jango pia tambo looks on yama. Sanapiamuri nan piapo wakabi.Soyaga Ubri Jango Chatin Libima, Soya Sanjine, Democracy Sanapia, where is Celeb Pipua Nirabe Pipare. Nizima TV and now Soya the Renego Disapiraba, Celebido, Season Gaunigo, Samuel Jishu Abibang. Pretamia Alome, Say Chanajin, Koi Jamajine, Pizzo Nanjabazishin, Tamara Pui Nueva.